ကဲဒီတစ်ခေါက်တော့ဇကားရိုက်ကူးနေမှုရိုက်ကွင်းပေါ်ကိုဝင်ရောက်ပြီးတော့လေးလာလိုက်ရအောင်เนาะဒီတစ်ခေါက်ပရိသတ်တွေရှူစားမယ်ရှူတင်မိခင်ကကြတော့ Driver သိန်း Happy နဲ့ရိုက်ကူးပုံဖော်နေတယ်ဆန်းဆန်းကြီးနဲ့လန်းလန်းကြီးလို့အမည်ပေးထားတဲ့ဇကားဖြစ်ပါတယ်ဒီဇကားမှာဆိုရင်တော့ပြည်သူတွေအားပေးတဲ့အမှုပညာရှင်တွေဖြစ်တဲ့ခန့်စီသူရဲ့ခိုင်သိန်းချေပါဝင်ထားတာဖြစ်ပါရှင်ဒါပြင်ဒီရိုက်ကွင်းဟာဆိုလို့ရှိရင်တော့မြန်မာနိုင်ငံရုပ်ရှင်အစည်းအဝေးမှာရိုက်ကူးထားတာဖြစ်ပါတယ်ဒါကြောင့်ဒီဇကားရဲ့သဘောတရားတွေသူတို့ရဲ့ရိုက်ကွင်းပေါ်မှာဝါရင်အမှုပညာရှင်တွေအနေနဲ့ပေါ့နော်ဘလို့အားထုတ်တယ်ဆိုတာကိုသိကျင်တဲ့ပရိသတ်တွေကိုအခုပဲရိုက်ကွင်းပေါ်အရောက်ခေါ်ဆောင်ပေးသွားခြင်းပါရှင်အနုပညာမူကောင်းရဲ့အစီအစဉ်ကနေခုတစ်ခါမှတင်ဆက်ပေးမှာကတော့ဒါရိုက်တာသိန်းဟန်ဖီနစ်ရိုက်ကူးနေတဲ့ရှူတင်မေကင်တစ်ခုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အခုအနုပညာမူကောင်းရဲ့အဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့ပိုးစိန်လမ်းထဲမှာရှိတဲ့ restaurant တစ်ခုရောက်ရှိနေရပဲဖြစ်ပါတယ်။ဒီနေ့မှဆိုရင်တော့တရုတ်ဆောင်များဖြစ်ကြတဲ့ခန့်စီသူနဲ့ခိုင်သိန်းချီတို့ကဆန်းဆန်းကြီးနဲ့လလန်းကြီးဆိုတဲ့ဇာတ်ကားမှာပတ်ဝန်းကျင်ပြီးတော့ရိုက်ကူးပုံပေါ်မှာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်မို့ဒီနေ့မှဆိုရင်ဘလူဇွန်ဝင်ခန့်နေတဲ့အတူဆန်းဆန်းကြီးနဲ့လလန်းကြီးဆိုတဲ့ဇာတ်ကားကိုပုံဖော်နေမလဲဆိုတာကိုအနုပညာမူကောင်းရဲ့အစီအစဉ်ကနေရနာအခုပဲတင်ဆက်ပေးသွားမှာပါ။အဲဒီနေ့ရိုက်တာကားလေးကတော့ဆန်းဆန်းကြီးနဲ့လန်းလန်းကြီးဆိုတဲ့ကားလေးပေါ့နော်ဆက်အဲဒီကားလေးကတော့ဟိုဟိုစာ family comedy လေးပါအဲကိုခန့်စီသူနဲ့ရိုက်ကူးဖြစ်တာကတော့ဟိုကိုခန့်စီသူကကျွန်တော်တို့ Phoenix တိုက်အတွက်အဲစာချုပ်မင်းသားလေးနောက်ပြီးတော့ကိုခန့်စီသူနဲ့ဟိုအလုပ်လုပ်တဲ့အခါလဲဟလာအစဉ်တယောက်နဲ့တယောက်ဟိုအစဉ်ပြေတယ်နားလည်မှုရတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ရေရှည်ဆက်ပြီးတော့အလုပ်လုပ်ဖြစ်နေအောင်အဲကျွန်တော်ဇကာလေးကိုကြည့်ပြီးတော့ဟလာပြိသက်တွေအနေနဲ့ဒါဟိုပျော်ရွှင်ရတယ်အဲဆိုလို့ရှိရင်ဒါကျွန်တော်အနေနဲ့ကျွန်တော်ကျင့်တတ်ပါတယ်ဟောပါတယ်ဘာလဲဘယ်လိုအဆောင်အအနေနဲ့တော့တဲ့ဟိုကဟာပြင်းမယ်ဟာဟာပြုတ်ပြီလားဒီလိုပွင့်မှာမင်းမသိဘယ်မှာသားမှာတော့ပါကျွန်တော်ခု Phoenix ရုပ်ရှင်ရဲ့ဗီဒီယိုထုတ်လို့ရည်အတွက်ဗီဒီယိုကားလေးတကားရိုက်နေပါတယ် Driver တော့ကိုသိရင် Phoenix ပါကျွန်တော်နဲ့မခိုင်လေးခိုင်သိချင်းတွေပါဒီဇာကောက်ပေါ်တော့ကိုအိမ်တော်မကြခင်တော့ဒီလိုမျိုးဟိုအလုပ်ပြီးတာနဲ့တကယ်ချင်းတော့တော်တော်ဆာဆာပါတော့ဟိုလွတ်လွတ်လပ်နေတာပါအိမ်တော်ကြားတဲ့ခါကျတော့ကိုယ်တကယ်ဟိုဘန်ကောင်ကျောက်ပြီဆိုပြီးတော့ယူလိုက်တာပါယူလိုက်တဲ့ကိုအိမ်တော်ဘက်ကတော့ဟိုကိုရှိမှတော့ဘန်ကောင်ကျောက်ပြီဒါမှကိုရမှာတော့လောင်းစားမျိုးစုံလို့တော့ပေါ့ဖဲလေးရိုက်တယ်ဒီနှလုံးသွလုံးတွေလောက်တာပါတော့နောက်ပိုင်းကိုတိသွားတဲ့အချိန်ကျတော့မှဟိုတော်တော်လေးစီးပွားရေးယူရင်းနေတဲ့အချိန်ကျတော့ကိုကိုတိုင်းကစပြီးတော့ဟိုအိမ်တော်ကြည့်ပြီးတော့စပြင်လိုက်တယ်ပေါ့ပြင်ပြီးတော့မှကိုဘက်ကနည်းနည်းမှန်ကန်သွားတဲ့အချိန်ကျမှဒီကိုအိမ်တော်ဘက်ကိုဆက်ပြီးတော့ဟိုပြင်သားလေးပြည့်တဲ့သဘောပါပဲ။ဒါနဲ့ဒီလိုဖြစ်လာနေတယ်လို့ငါတွေးမှတ်မှာ။အဲ့တော့ဒီကနေ့ဖြစ်လာတဲ့ခါကျတော့ဘယ်နဲ့ဒီဆောက်လို့မသိတော့ဘူး။အာငါသဘောပေါက်တယ်။ရှေ့ဆောင်နွားလားထောက်ရောက်တော့မှနောက်နွားတက်တိုက်ထောက်ရောက်လိုက်ပြီ။အေးအဲ့တော့အိမ်သားမဟုတ်ဖြစ်တဲ့ဒီနွားကြီးကိုလည်းစားတယ်။နွားကြီးကိုလည်းရတော့ပါ။အေးပါပါ။ငါတကယ်ဒီနေနဲ့ပေါ့တော့ငါစားတယ်။တက်ပါမင်းလည်းကြောက်ပါတယ်ကွာပြည့်စင်ပြင်းမရဟဲ့ပြင်းပြင်းမရအော်မပြင်းပြောင်းဆိုလို့ရှိမှုလေကွာပြင်းလို့ရကုန်ရဒါတော့ပါတာအစရင်ဒီဆက်ကဘရော့ထွက်လာမလဲဆိုတာကိုတော့စောင့်မျှော်နေလောက်ပြီပေါ့နော်ဆက်လက်ပြီးတော့ပရိသတ်တွေဒါကြည့်ရှုရမယ့်အနုပညာကဏ္ဍကတော့အနုပညာရှင်တွေရဲ့လှုပ်ရှားမှုတွေဖြစ်ပါတယ်ဒါကြောင့်မလို့လက်တလောသူတို့အနေနဲ့ပရိသတ်တွေအားပေးလက်ခံမှုတွေရရှိအောင်လို့သူတို့ရဲ့အနုပညာဝန်ဆောင်ပြေးဖို့အတွက်ဘယ်လိုစူးစမ်းနေလဲဆိုတာကိုလောင်းဦးနှုတ်ဝိုင်းတော်သားရဲ့အမြဲတမ်းစူးစမ်းပြီးတော့လိုက်ရှာလေးရှိပါတယ်ဒီတစ်ခေါက်လဲစုစည်းထားတဲ့သူတို့ရဲ့လှုပ်ရှားမှုတွေရှိပါတယ်နော်ဒါကြောင့်အခုပဲကြည့်လိုက်ပါအောင်ရှင့် The Lord ပထမတဲ့ Honeymoon ဆိုတဲ့ film ပေါ့နော်ဖိုးရဲ့ဒီနှစ်ရဲ့ဒုတိယမြောက် filmcomedy ပါပဲဟို drama ရိုက်တာလည်းများနေတော့ကြာပရိသတ်တွေအလိုပေါ့ပါလေးနဲ့ဟိုစိတ်ချမ်းသာစရာကားလေးပေါ့နော်အပြင်ရိုက်နေတာ Twitter ကညွှန်နေမှာအဲမအခုခါချနေရတဲ့အခွေအတွက်ပေါ့နော်အဲ cover ရဲ့နောက်ပုံအတွက်ရဲ့ဒါရိုက်နေပါအော် letter လောက်ဥမိုးရိုက်တဲ့ကိုအောင်ရင်းလင်းနဲ့ကားလေးကိုအောင်ရင်းလင်းနဲ့ရိုက်တာပေါ့ Driver ကျော်စောလင်းအတွေ့ပုံရင်းရိုက်တာညီမရဲ့အောင်ရင်းလင်းရဲ့နောက်
မယွန်ရွှေတို့တယောက်ဆောင်နေအများကြီးပါချာအဲ့အားလေးရိုက်နေရဲ့ပြီးတော့အခုဒီနေ့ဆိုဓာတ်ပုံရိုက်ပေါ့ဟိုကခဏတရနာရနာတော့ဆိုတော့ဒီနေ့ရရွှေပကြီးမဂ္ဂဇင်းအတွက်ညီမဝတ်ဆောင်နေရိုက်ဖြစ်တာဟုတ်စကားတွေရိုက်တယ်နောက်ပြီးတော့ဆင်းရဲ့တကူရော series အတွက်တချင်းလေးတွေဆိုတယ်တချင်းတွေတွင်ဖြစ်တယ်နောက်ပြီးတော့ဆယ်ရက်နေ့မလေးမှာကာတာရိုက်ဖို့ရှိတယ်ပြီးတော့ဓာတ်ပုံရိုက်လေးရိုက်တယ်ပေါ့ပုံမှန်ပါပဲကျွန်တော်နောက်ခွေလုပ်ဖို့ရှိပါတယ်ဆက်လက်ပြီးတော့ဒီနေ့အတွက်အထူးတင်ဆက်သွားမှာတော့ fashion နဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်မကြာသေးခင်ကမြန်မာ event park MEP မှာခမ်းနားကြီးကျယ်စွာနဲ့ကျင်းပခဲ့တဲ့ Miss Myanmar World 2015ပွဲကိုတက်ရောက်လာတဲ့အသိပညာရှင်တွေဝန်ဆောင်ရှင်မူဟန်ပန်တွေတင်ဆက်ပေးမှာဖြစ်ပါတယ်အသိပညာဆိုတာကဒီဘက်မှာလည်းပဲတရုတ်ဆောင်ဖို့တသိချအားဆက်ရတယ်လို့မျိုးပဲကိုယ့်ရဲ့ဝန်ဆောင်ရှင်မူအပိုင်းမှာလည်းပြိသက်တည်းရဲ့ဆွဲဆောင်မှုရရှိဖို့အတွက်စူးစမ်းပြီးတော့ဝန်ဆောင်ရှင်နေကြရရှိပါတယ်ဒါကြောင့်မလို့အခုပဲသူတို့ရဲ့ fashion တွေကိုလေ့လာလိုက်ရအောင်နော် Celebrities and Fashion အနက်ရောင် evening gown ကိုအနက်ရောင်လက်ကန်အိမ်နဲ့တွဲဖက်ဆင်မြန်းထားတဲ့ Miss Myanmar World 2015ပွဲရဲ့ guest ဦးဖြစ်တဲ့တရုတ်ဆောင်မိုးမိုမြင့်အောင်ဖြစ်ပါတယ်ဖြူရောင်ဝတ်စုံမှာကနုတ်နဲ့အလှဆင်ထားတဲ့ evening gown ကိုရွှေရောင်လက်ကန်အိမ်နဲ့တွဲဖက်ဝတ်ဆင်ထားတဲ့အလှမဲ့ဂျူးဆန်တာဖြစ်ပါလေခင်ဗျာ You're my better deeper I was in there staying like a deadly feel like yeah baby I'm not how it hell yeah အနီရောင်ပန်းခတ်ပန်းတွေများနဲ့အလှဆင်ထားတဲ့evening gown နဲ့တူတူလှပနေတဲ့အလှမဲရှားထွတ်အင်ဒရာကိုကြည့်ရှုအားပေးကြပါအောင်ခင်ဗျာဂျိုးရဝတ်စုံလေးကိုစမ်းသစ်စွာပုံဖော်ထားတဲ့အလှမဲ W Mission စင်ရဲ့ပွဲတဲ့ fashion ကလည်းတမျိုးလေးစမ်းသစ်နေပါတယ်အဖြူရောင် evening gown နဲ့တင့်တယ်လှပနေတဲ့အလှမဲမေမြနှိုးရဲ့ပွဲတဲ့ fashion ပါအောင်လက်ရှိ evening gown လေးနဲ့အလှမဲတယောက်ရဲ့ပြီးပြည့်စုံတဲ့အလှပများနဲ့တူတူအလှမဲဝိုင်းလေးကိုအားလုံးပဲတွေ့မြင်ခံစားရမှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးခဲ့တဲ့အနုပညာအကြောင်းအရာတွေကပြည်သက်တွေစိတ်ဝင်စားနေတဲ့အကြောင်းအရာတွေနဲ့ကိုက်ညီမယ်လို့ထင်ပါတယ်ရှင်။အနုပညာမူကောင်းကြီးအစီအစဉ်ကတော့အပတ်စဉ်တနင်္လာနေ့ကနေတောက်ချာနေ့အထိအနုပညာဝိုင်းတော်သားရဲ့ဆွေးစည်းတင်ဆက်မှုနဲ့ပြည်သက်တွေစီကိုတရင်အသစ်တွေအရောက်ပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍ပြည်သက်တွေအနေနဲ့အစီအစဉ်ကိုကြည့်ရှုပြီးတော့အားပေးခဲ့တဲ့နောက်ပြီးတော့လည်းဒီနေ့အကြောင်းအရာတွေထပ်ပြီးတော့လေ့လာခြင်းသေးရယ်စုဆောင်းခြင်းသေးရယ်ဆိုရင်တော့ www.facebook.com/askyshow ကိုဝင်ရောက်ကြည့်ရှုဖို့မမေ့ပါနဲ့နော်။ဒီနေ့မှအချိန်ပေးပြီးတော့အားပေးတဲ့ပြည်သက်တွေလည်းကျေးဇူးတင်ပါတယ်။မနေ့ပြန်ကြတာပြည်နေ့တင်ဆက်မှုမှာလည်းပဲနောက်ထပ်ထူးခြားအနုပညာအကြောင်းအရာတွေနဲ့ရှိနေအောင်ပါပါနော်။ဒါကြောင့်စောင့်မျှော်ကြည့်ရှုဖို့မမေ့ပါနဲ့နော်။